ซีไซมิโอเน่ปัจฉากลูไตเน่เสยอมมาตาวันจาเน่เสยาวันเน่ตุนาจูเร่มะลายอกดาจาไอ้ดิเดต้ามาชีเร่ลูนาเร่ฮาอะแตมะซ้องชงเต็มเเ่ซ้องชงเน่จาบาเร่คุนซออูกะตะเร็งเป้ปู่ทาบาเร่ရှင်ปอโกไวโอโจควินยาเดต้าซีไซมิโอเน่ตวินกาปัจฉากลูไตเน่เสยอมมาตาวินจาเน่เสยาวันเน่ตุนาจูเร่ฮาตูรุตาวินจายาเสยอมมาลายอกตาวินทั้นซ่องจีมิชีดาจองไอ้ดิเดต้ามาชีเร่ลูนาเร่ฮาအတက်မဆုံးရှုံးတင်ပဲဆုံးရှုံးနေရတယ်လို့ဒေတာကန်တွေကပြောဆိုနေကြတာပါအဲဆေးရုံကဟိုဆရာဆရာမတွေလိုအပ်တယ်ဟောနောက်ပြီးတော့7တန်းတစ်ခါပဲလာတယ်ဗျဆေးရုံဟိုဆရာဆရာမတွေမရှိတော့တောင်ကြီးတော့ကူရတယ်တော့ကူရင်းနဲ့ဟိုလမ်းပန်းဆက်တရေးခက်ခဲတဲ့အချိန်မှာဟိုဗာလဲအချိန်မမီရဲ့ဟိုတောင်ကြီးရဲ့အချိန်မမီရဲ့ဆေးရုံဆိုတော့တည်သွားတာလည်းရှိတယ်ဗျအမတည်တင်းမင်းနဲ့တည်သွားတယ်ဗျပချာကလို့ကြီးရကလူသားတွေဟာတောင်ကြီးမြို့ကိုသွားပြီးစီဝါကူတမှုခိုင်းယူမယ်ဆိုရင်မိုင်40ကျော်လောက်သွားရမှာပါဒါအပြင်လမ်းမဆက်တဲ့ရေးရလည်းတိတ်မကောင်းတာကြောင့်တောင်ကြီးဆေးရုံကိုဆေးသွားကူရင်လမ်းမှာတိတ်ဆုံးထားတဲ့လူနာတွေရှိလို့ကိုဝင်ပြတ်ကြတဲ့မိခင်တွေလည်းရှိနေပါတယ်ခါလဲနာပြီးဘက်လဲအော့ဘီဆိုလဲတောင်ကြီးတက်ဆိုလဲကားကားတဲတော့ဆိုလမ်းလဲမကောင်းတော့ဘူးဆိုအနာလဲတအားခါရတယ်လေဆရာကိုဝင်ပြုတ်ကြတယ်မနေ့ဖြန်ตรงน่ะยีโซเปียกจักบิโอเคกูเองอ่ะบะนะละเนี่ยเป็ดจ๋าว่ะเลยชิละอ่ะ8กูอ่ะแลกูอ่ะซ้องชอบยะจินเนาะโอเซลามาเปียกกินบ่เนาะกูอ่ะแลทิ้งทิ้งยะแลซ้องชอบยะแลพี่ก็จังแลยูๆมวยไม่อยากเสียไม่ชื่ออ่ะเนี่ยเสยุงตวายะแลตวายก็จังเนาะโหอ่ะไม่อยากกินกะเลียซ้องชอบยะสิกะเลียยะละก็จังเนาะนอกพี่เปียกซ้องชอบโหผิดฉินวนเนาะตาจ้อเปียกไล่ตาสิโอเคสิပချာကလို့တိုင်းနယ်ဆေးရုံမှာတာဝန်ကျဝန်ထမ်း9ဦးရှိတယ်လို့ဆိုပါတယ်။သူတို့တွေဘာကြောင့်ဆေးရုံမှာလာမနေတလဲဆိုတာကိုလက်ရှိအဲ့ဒီကျေးရွာမှာနေထိုင်နေတဲ့တူနာပြုတ်တူကဒီဘီဘီကိုအခုလို့ရှင်းပြပါတယ်။ဆေးဝန်တော်ရှိတယ်ဒါပေမဲ့လာမနေနိုင်တာအဲ့လိုမျိုးတွေဟိုဆေးရုံကအပြည့်အစုံမရှိတာကြောင့်ခွဲစိတ်ပစ္စည်းတွေဆိုလည်းဘာမှလည်းအသုံးဆုံးတယ်လေဘာတခုမှလည်းမရှိဆေးရုံဆိုဆေးရုံပဲရှိအခွန်ပဲရှိပေါ့အထက်ကဘာမှမလဲမရှိဘူးတို့မျိုးလေးအကြောင်းမလို့ဒီမှာဆိုဆေးရုံစောက်ကနေရောက်ရေးပြီးခါကြဒီမှာဟာပေါ့သူနာပြုတ်သုံးရောက်ရေးပြီးဟာကြည်ချက်နဲ့တယောက်ရေးဆရာဝန်ကြီးခုနှစ်ယောက်ရှိလက်ရှိအမတယောက်ရှိရောဟုတ်တယ်ရှင်ခုလောဆေးတယ်တယောက်ပဲရှိအဓိကတော့ဒီလမ်းကောင်းတော့ဆရာဝန်လည်းလာမနေလို့မရဘူးနင်တို့လာမနေလို့မရခါကြတော့အဲ့လိုမျိုးဒီနောက်ပိုင်းတည်းအဲ့လိုမျိုးဖြစ်လာလို့ရှင်တော့ဟိုသူတို့ယောဂတွေဖြစ်နေတာလည်းအချိန်မီကူတနိုင်မလို့ထင်တာပဲနော်ဒါကြောင့်ဒီလကံရွာသားတွေကတော့ပြည်သူလူထုရဲ့ကျန်းမာရေးကိုအမှန်တကယ်ဆုံးရှုံးမှုပေးမဲ့ဆရာဝန်ကိုမျှော်လင့်နေကြပါတယ်ကျွန်တော်ခွန်စော်ဦးပါ